မှာပြပြပေးသွားမယ် Cinema 4D Luxing ကတော့ Material Editor အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ် Material Editor ဆိုတာကတော့ C4D ထဲမှာပေါ့နော် C4D ပဲဖြစ်ဖြစ်တခြားသော 3D software တွေထဲမှာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ model တွေကိုအယောင်သွေး texture တွေပေါ့နော်အဲ့ဒါလေးတွေကိုဘယ်လိုမျိုးဖန်တီးပြီးတော့ကတ်မလဲဆိုတဲ့အပိုင်းကိုဆိုလိုခြင်းဖြစ်ပါတယ် Okay အဲ့တော့ဒီ material and texturing ဆိုတဲ့အပိုင်းကလည်းဒီ 3D ဖန်တီးတဲ့သူအတွက်ကတော့တိတ်ကိုအရေးပါပါတယ်ဒီကိုဆွဲတဲ့ model ကိုဘယ်လိုမျိုးတက်သားဆိုရင်တက်သားအယောင် color ဆိုရင် color ကိုမှမျိုးရှိရပေါ့နော်ဒီတထူဘက်လားပါလားမျိုးစုံပေါ့အဲ့မျိုးလေးရဲ့ဘယ်လိုလုပ်ရတယ်ဆိုတဲ့အကြောင်းပေါ့နော်ဒီနေ့ဗီဒီယိုမှာကတော့ဒီ material editor ရဲ့အခြေခံကျတဲ့ channel လေးတွေရဲ့အကြောင်းကိုပဲရှင်းပြပေးသွားအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူဒီ material editor ကိုလေ့လာဖို့အတွက် Cinema 4D software တွေကိုဝင်ရောက်ပြီးတော့လေ့လာကြည့်ကြရအောင် Okay အခုဆိုရင် Cinema 4D software ထဲမှာ color လေးတွေကိုယ့်ရဲ့ object လေးတွေ model လေးတွေကို color ဘယ်လိုထည့်သွင်းရမလဲဆိုတဲ့အခြေခံအကြောင်းအရာလေးတွေကိုပြောပြပေးသွားမယ်ပေါ့နော်မှာ color လေးတွေထည့်သွင်းမယ်ဆိုတော့ဒီ material panel မှာအဓိကလောက်ဆောင်အောင်မှာဖြစ်ပါတယ်။ကျွန်တော်ဒီ Gambi ဆိုတဲ့စလုံးလေးပေါ်မှာကျွန်တော် color လေးတွေထည့်ကြည့်မယ်။အရင်ဆုံးကျွန်တော်ဒီကသူအောက်ခံလေး flow လေးတစ်ချက်လောက်အရင်ဆုံးခင်းထားကြည့်လိုက်ပြီပေါ့နော်။အဲဒါနည်းနည်းနေရာရွှေ့မယ်။ Okay ပြီးတော့ကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆိုတော့ဒီ material manager မှာပေါ့နော်။ဒီ material manager ဆိုတဲ့နေရာမှာကျွန်တော် create ဆိုတာလေးရှိတယ်ပေါ့နော်။ create button လေးရှိမယ်။အဲ create button လေးထဲမှာနှိပ်လိုက်မယ်ဆိုရင် new material ဆိုတာလေးရှိတယ်ပေါ့နော်အဲလေးကိုသွားပြီးရွေးပေးရမှာဖြစ်ပါတယ်အဲလေးကိုရွေးပေးလိုက်မယ်ဆိုရင်ဒီမှာဗာရွေးရမှာဆို material လေးတစ်ခုအသစ်ပေါ်လာလိမ့်မယ်ပေါ့နော်ဒါညောဒီတိုင်း menu ကနေသွားတဲ့နေပေါ့နော်ကျွန်တော်တို့ကတော့နောက်များသွားပြီအဲ့လိုမလုပ်ပါဘူးဒီပုံမှာပဲ double click နှိပ်ရှင်နှိပ်လိုက်တယ်လွတ်တဲ့နေရာပေါ့နော်ကျတဲ့နေရာမှာ double click နှိပ်လိုက်ရင်ပေါ်လာတာပဲပေါ့နော်ဒါကတော့ပုံမြန်တယ်လို့ယူဆပါတယ်ဒါဆိုတော့အခုကျွန်တော် new material လေးတစ်ခုရလာပြီပေါ့နော်အဲ material လေးကိုဘာလုပ်ရမလဲဆိုတော့သူ့ထဲကိုထပ်ပြီးတော့ double click ထပ်နှိပ်လိုက်မယ်ဆိုရင် material editor တွေကိုရောက်လာ material editor ဆိုတဲ့ဒီတဲ့ window လေးတစ်ခုပေါ်လာတယ်ပေါ့နော်အဲ့ထဲမှာကျွန်တော်တို့က color တွေ texture တွေကိုကိုယ့်အကူစိတ်ကြိုက်ပြုပြင်ယူရမှာဖြစ်ပါတယ်ဒီထဲကကျွန်တော်ဒီ channel လေးတွေအများကြီးနဲ့ဖွဲ့စည်းထားတယ်ပေါ့နော်ဒီမှာအခုမြင်ရတဲ့အတိုင်း channel တစ်ခုချင်းစီရဲ့အကြောင်းအရာတွေကတော်တော်လေးကိုကျယ်ပြန့်ပါတယ်ကျွန်တော်တို့ရဲ့လိုချင်တဲ့ model တွေကဘယ်လို color ဘက်ကိုသွားမလဲဆိုတာဒီ channel တွေကနေတစ်ဆင့်เนาะကျွန်တော်တို့ကလိုပြုပြင်ယူရတာမျိုးဖြစ်ပါတယ်ဘယ်လိုလဲဒီမှာတော့အခြေခံ material တွေကိုပြုလုပ်တော့မယ်ဆိုရင်မသိမဖြစ်တဲ့ရေးကြီးတဲ့ channel အကြောင်းလေးကိုပဲကျွန်တော်အခြေခံအပြင်ပြောပြပေးသွားမှာဖြစ်ပါတယ်အားလုံးပြောပြမယ်ဆိုရင်သူကတအားကိုကျယ်ပြန့်လွန်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် color ကတော့မဖြစ်မနေတည်ထားမယ်အကြောင်းရင်းပေါ့နော် color ဆိုတာတော့ကျွန်တော်ဒီမှာသူစကြတဲ့ color နဲ့ specular ကတော့on ထားပြီးသားပေါ့နော် check လုပ်ထားပြီးသားဖြစ်ပါတယ်ကျန်တာတွေကတော့ကိုထည့်ခြင်းတပဆိုမှထည့်လို့ရတဲ့အနေအထားမျိုးပေါ့နော်အဲ့တော့လောလောဆယ်ကျွန်တော် color လေးမှာ select ဖြစ်ထားတယ်ဝါရောင် highlight လေးပြထားတယ်ဆိုတော့ color မှာ select ဖြစ်ထားတယ်အဲ့တော့ color တစ်ခုကျွန်တော်တို့ရွေးလိုက်မယ်ဆိုရင်ဒီ color အကွက်ကိုသွားနှိပ်ပြီးတော့သူ့ရဲ့ color ဒီသွားရွေးလိုက်ရတယ်ဒီကနေမှကိုယ့်အကူ RGB စနစ်နဲ့ချိန်ဆလို့လည်းရတာပေါ့နော်အဲ့တော့လွယ်လွယ်ကူကူကတော့ဒီထဲမှာသွားပြီးကြိုက်လို့သွားရွေးကြည့်လိုက်ပေါ့နော်ဒါကြောင့်ခုနလို orange လေးရွေးမယ်ဆို orange ဘက်ကိုသွားပေါ့နော် color လေး orange ဘက်ကိုသွားပြီး okay နှိပ်ပေါ့နော်အဲ့တော့ color လေးကဒါလိမ်မော်ရောင် orange color လေးရပါတယ်အဲ့ color လေးကဘယ်လိုမျိုးဒီစလုံးပေါ်မှာသွားပြီးတော့အုပ်မလဲနော် color လေးကိုပေးမလဲဆိုတာတော့ဒါလွယ်ပါတယ်ရိုးရှင်းဆုံးပြောရမယ်ဆိုတော့ဒီ material လေးကို mouse နဲ့ဖိလာပြီးတော့မှကိုတင်ကျင်တဲ့ object ပေါ်ကိုတင်ပေးလိုက်ရုံပဲပေါ့နော် mouse နဲ့ဖိလာပြီးတော့မှအခုမျိုးလေးဖိလာမယ်ဆိုရင် arrow မှာအပေါင်းလက္ခဏာပုံစံလေးနဲ့ပေါ်လာတယ်တော့ထောက်လျှောက် mouse ကိုဖိထားမယ်ပြီးရင်ဒီပေါ်ရောက်တော့မှအခုမျိုးလေးဖိအောင် highlight လေးဖြစ်သွားရင်ရွှတ်ပေးလိုက်မယ်ဆိုရင်ကျွန်တော်တင်လို့ရတယ်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ material လေးက object ပေါ်ကိုရောက်သွားပြီပေါ့နော်ဒါကတော့ကျွန်တော်တို့ဒီမှာပေါ့နော်ဒါရှင်းရှင်းလင်းလင်းမြင်နေရတဲ့မြင်ကွင်းမလို့ပေါ့နော်တချို့တော့ကျွန်တော်တို့ object တွေအစိပ်ပိုင်းလေးတွေတိုလီမုစာလေးတွေအများကြီးပါဝင်ဖွဲ့စည်းထားမဲ့ဟာမျိုးဆိုရင်အခုလိုမျိုးတင်ရင်လည်းခက်ခဲသွားပြီလက်ဝင်တယ်ပေါ့နော်ပြောမှဆိုရင်အဲ့တော့သူ့ကိုအဲ့လိုမျိုးအများကြီးဒီထဲမှာ object တွေအများကြီးပါနေမဲ့အနေအထားမျိုးဆိုရင်တော့ကောင်းတာတော့သူ့ကိုဘယ်လိုသွားတင်တာကောင်းလဲဆိုတော့ဒီကနေဖြီးပြီးတော့ဟို object manager မှာရှိတဲ့ object ပေါ်ကိုသွားတင်လိုက်တာကောင်းလို့ပါပဲအခုလိုမျိုးလေးဒီဟာပေါ်ရောက်တဲ့ချိန်မှာထောင် arrow လေးပြလိုက်တဲ့ချိန်မှာလွတ်လိုက်ပေါ့နော်အဲ့ဒါဆိုတော့အတိအကျကွက်တီရောက်သွားမှာပေါ့နော်တကယ်လို့ဒီထဲမှာကျွန်တော်တို့က object တွေကတော့တကယ် project ထဲမှာဆိုရင်ကိုလုံးမဲ့ project ထဲမှာအများကြီးရှိနိုင်တယ်เนาะရှိတဲ့အခါကျရင်ကိုက object ကို color တင်ကျင်တာလဲဆိုတာတော့ကိုကကိုသိနေဖို့တော့လိုပါဘောเนาะ okay ဒီသဘောတရားလေးပါဒီမှာဆိုတော့ကျွန်တော်တို့က object ကနှစ်ခုပဲရှိတယ်เนาะဒီ text mode text ဆိုတဲ့ object နဲ့တော့ flow ဆိုတဲ့ကြမ်းကင်း object နဲ့ပေါ့နှစ်မျိုးပဲရှိတယ်အဲ့တော့တကယ်လို့ကျွန်တော်ကြမ်းကင်းကိုနောက်ထပ်တစ်ရောင်ထပ်ပေးမယ်ဆိုရင်ကျွန်တော်တို့ကနောက်ထပ်ဒါလေးကိုခဏပိတ်ထားလိုက်ပေါ့เนาะပိတ်ပြီးတော့မှနောက်ထပ် material တစ်ခုကိုသွားပြီးတော့ယူလိုက်ပေါ့เนาะပြီးတော့သူ့ကို color တစ်ခုတော့ပေးပေါ့ okay ဒီ color လေးကြိုက်ပြီဆိုတော့ကျွန်တော်သူ့ကိုခုနလိုမျိုးသွားတင်လိုက်လဲရတယ်အောက်ကို remote တင်လိုက်လဲနဲ့သူ color ရောက်သွားပြီပေါ့နော်အဲ့လိုမှမလုပ်ချင်ပဲနဲ့ကျွန်တော်ဒီကနေလဲကျွန်တော် assignment နဲ့ကိုသွားပြီးတော့ဒီ flow ဆိုတာကိုဆွဲထည့်လိုက်ရင်လည်းရတယ်ပေါ့နော်ကြိုက်သလိုလုပ်လို့ရပြီသူတင်တဲ့နီလန်းတွေကတော့မျိုးစုံရှိပါတယ်နော်ဒါဒီcolor ဒီ material ဟာဘယ် object ပေါ်မှာတက်ရောက်မှုရှိနေလဲဆိုတာကိုဒါပြထားပြီးတာပေါ့နော်
ဒီမှာဆိုတော့ဒီ Polygon line တွေရှုပ်နေတယ်လို့ထင်တော့ loss ဒီကနေ ground shade ထဲမှာပြန်ထားလိုက်ရအောင်နော်အဲ့မှာဆိုရင်ကျွန်တော်ဒီမှာဆိုကျွန်တော်တို့ preview လေးတစ်ချက်ကြည့်လိုက်ပါတော့ preview render လုပ်လိုက်တဲ့ခါကျတော့ file ထဲမှာမြင်ရမယ် position တွေထားပါတော့အဲ့တော့ color ကိုစိတ်ကြိုက်ထပ်ပြီးတော့ပြင်လို့ရသေးတယ်မှာ color brightness က color အရင်တောက်နေတယ်လို့ထင်ကိုယ်ဝင်နေမှိုင်းပလိုက်ပါတော့ brightness လေးကို short ချလိုက်အဲဆိုရင်ဒါမှိုင်းသွားပြီပါနော်အဲ့တော့ဒီမှာတော့ဘာလုပ်လို့ရလဲဆိုတော့နောက်ထပ်သိထားတဲ့နာဒီမှာ diffusion တို့ luminance တို့ transparency တို့ရှိတယ်နော်ဒီကတော့ diffusion ဆိုပါတော့ကျွန်တော်တို့ဒီကဟိုပါပေါ့ရောနှောပြန့်နှံ့စေမဲ့တခြားသော texture တွေနဲ့ပေါ့နော်အဲ့လိုတွေမှာသုံးတာများပါတယ်ဒီမှာဒီတိုင်းသူ့ကိုနှိပ်လိုက်မယ်ဆိုတော့မှသိတယ်မှာမဟုတ်ဘူးနော်ဒီထဲကနေကျွန်တော်တို့တခြားသော effect တွေနော် texture လေးတွေကိုသွားပြီးရွေးပေးလို့ရတယ်ပေါ့နော်ဒီထဲမှာဆိုအများကြီးထပ်ရှိပါတယ်အဲ့မှာလောလောဆယ်လွယ်လွယ်ကူကူလေးကျွန်တော် noise clean နဲ့ကျွန်တော်သုံးပြကြည့်လိုက်မယ်နော် noise သုံးလိုက်တာနဲ့ဒီမှာဆိုအောက်ကသူ့အောက်မှာ noise ကလေးတွေပါလာပြီပေါ့နော်သူရဲ့ noise ကိုမှတည်တံ့ setting ထဲမှာသွားပြီးတော့မှလို့လို့ noise မျိုးစားတွေပါမျိုးစားနဲ့လုပ်မလဲစသဖြင့်ပေါ့နော်အဲ့မှာမူတည်ပြီးတော့ကိုလိုလိုထပ်ပြီးတော့လုပ်လို့ရပါတယ်ဒါဆိုရင်သူကတခြားကြည့်မယ်ဆိုရင်သူက asset ကလေးတွေသူက plain ကြောကြီးမဟုတ်တော့ဘဲနဲ့ noise asset ကလေးတွေပါလာတာကိုတွေ့လိမ့်မယ်ပေါ့နော်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ပြီးတော့အဓိကတော့တည်ထားတင်တာကတော့reflection ပေါ့ reflection တော့တည်ထားတင်တယ် reflection channel လေးကိုမှန်ကျစ်လေးချင့်လိုက်တာ ਨੇ လုံးဝပြောင်းသွားပြီပေါ့နော်သူက reflection ဆိုတာဘယ်ပုံမှာမူတည်ပြီးတော့ညောဖြစ်လာလဲဆိုတော့သူ့ရဲ့ပတ်ဝန်းကျင်မှာသူ့ရဲ့ environment ပေါ့နော်သူ့ environment မှာရှိတဲ့အရာဝတ္ထုတွေပုံမှာမူတည်ပြီးတော့ reflection ရှိမရှိဆိုတာကိုကျွန်တော်တို့မြင်နိုင်စွမ်းရှိတာဖြစ်ပါတယ်ဒီမှာဆိုတော့ဒီလောလောဆယ်ဒီ reflection ဆိုတာဒီ changing flow ပေါ့နော်ဒီပုံမှာထည့်လိုက်တဲ့အတွက်ကြောင့်မို့လို့ review ကြည့်မယ်ဆိုရင်နှစ်ထပ်ဖြစ်သွားတာဒါဘာကြောင့်လဲဆိုတော့တကယ်လည်းနှစ်ထပ်ဖြစ်တာမဟုတ်ပါဘူးဒီအပေါ်မှာရှိတဲ့ဒီစလုံးမှာရှိတဲ့ color ကပေါ့နော်ဒီပုံမှာလာပြီးတော့ reflection ထင်ဟပ်တာဖြစ်ပါတယ်reflection ရောတိတောင်နည်းနည်းလေး brightness ကို short ပြီးတော့မှ reflection ကပလေးပေါ့နော်ပြန်ပြီးတော့ကြည့်ရအောင် reflection ဖြစ်သွားပြီတအားသော reflection တန်ဖိုးတွေများလွန်းသွားရင်သူကမှန်လိုမျိုးလုံးဖြစ်သွားတယ်ပေါ့နော်လုံးဝကြည့်တဲ့ကြေးမုံလိုမျိုးကြေးမုံမှန်လိုမျိုးဖြစ်သွားတဲ့ခါကျတော့သူ့ရဲ့မူရင်းရှိရင်းဆွဲ color တွေပါပျောက်သွားတယ်အဲကြောင့် reflection ရဲ့ brightness တွေကတော့နည်းနည်းချိန်ပေးရမယ်ဒီစလုံးပေါ်မှာတင်ထားတဲ့ orange မှာလည်း reflection ထည့်မယ်ဆိုရင်ထည့်လို့ရပါတယ်เนาะထည့်မယ်ဆိုရင်သူ့ကိုလည်းတော့နည်းနည်းလေးရောင်လေးကို short မယ်ပေါ့ short မယ်ဆိုရင်အခုလိုမျိုးလေးပေါ့နော်စလုံးမှာလည်းအရောင်ပြန်တယ်ပေါ့ဒီဒါကတော့ reflection ပေါ့နော် reflection ပြီးတော့တိထားတင်တာတော့ transparency ပေါ့နော် transparency ကတော့ဗာလဲဆိုတော့သူ့ color ကိုကျွန်တော်တို့ကြည်ဖောက်တာပေါ့နော်ဖန်ခွက်တို့မှန်သားတို့လိုမျိုးတော့ကြည်ွားတယ်ပေါ့နော်သူ့ကိုထည့်လိုက်မယ်ဆိုရင်ကြည်အောင်ဖြစ်သွားတယ်အဲ့တော့ transparency color လေးကျွန်တော်တို့တစ်ခုလောက်ရွေးပေးလိုက်ဒီခုနကကျွန်တော် orange ဆို orange ပဲကျွန်တော်သွားရွေးကြည့်လိုက်ပေါ့နော်အဲ့ဒါ transparency ကအခုလိုမျိုးဒါဖန်ရောင်မျိုးပေါ့နော်ဖန်လို့ကြည်အောင်ဖြစ်သွားတာမျိုးဖြစ်ပါတယ်အဲ့မှာဗာလဲဆိုတော့ reflection ဆိုတာလေးရှိတယ်တော့ reflection နဲ့ refraction နဲ့မတူဘူးပေါ့နော် reflection ဆိုတာကအလင်းပြန်တာရောင်ပြန်တာပေါ့နော်ဒီမှာမြင်ရတဲ့ refraction ဆိုတာကတော့အလင်းရိုင်တာပေါ့နော်အလင်းရိုင်နေဆိုတာကျွန်တော်ဖန်ရဲ့ဒုတို့ရေရဲ့ဒုတို့အဲ့ဒါတွေကိုကျွန်တော်အလင်းဖြတ်လိုက်တဲ့အခါကျရင်ရိုင်သွားတဲ့ဟာမျိုးပေါ့နော်ရိုင်သွားတဲ့အနေအထားမျိုးဖြစ်အောင်လုပ်တာဖြစ်ပါတယ်ဒီဟာလေးကျွန်တော်တို့1 tab ပို့ပြီးတော့မြင့်ကြည့်လိုက်ပေါ့နော်ဒါဆိုရင်ဒီမျိုးလေးခုံးသွားတာမျိုးတွေ့ရလိမ့်မယ်ပေါ့နော်တော့ကြည့်လိုက်မယ်ဆိုရင်သူမြင်ဝင်ကခုနနဲ့မတူတော့ဒုလေးတွေကပေါ်လာပြီပေါ့နော်အဲ့ဒီသဘောတရားလေးဖြစ်ပါတယ်ဒါအလင်းရိုင်သွားတယ်ပေါ့နော်အဲ့ဒါတော့ပို့ပြီးတော့တိတာထင်ရှားစေခြင်းနဲ့ဆိုရင် color လေးတွေကို brightness ဘက်ပို့ပြီးတော့မြင့်လိုက်ပါနော်โอเคဒါကတော့ကျွန်တော်ဖန်အကြီးပေါ့နော်သူပြောမှကျွန်တော်ဒီတဲ့အသေးစိတ်ကလေးတွေတော့ရှိပါသေးတယ်လောလောဆယ်ကိုယ့်ရဲ့ object တွေကိုအကြီးပေါက်တဲ့ကြည်နေတဲ့ color မျိုးပေါ့နော်ဖန်လိုမှန်လိုမျိုးကြည်အောင်လုပ်မယ်ဆိုရင်တော့အခုလိုမျိုး transparency လေးကို transparency channel မှာလောက်မှာဖြစ်ပါတယ်နောက် specular ကတော့သွားရှင်းပါတယ် specular ဆိုတာအခုလိုမျိုးလေးကျွန်တော်တို့ preview render ကြည့်လိုက်မယ်ဆိုရင်ဒီနားမှာတောက်နေတဲ့ဒီနားမှာ highlight ကလေးတွေမြင်ရပါလိမ့်မယ် highlight ကလေးတွေပေါ့နော် highlight ကလေးတွေကကျွန်တော် specular နဲ့ကစားမှာဖြစ်ပါတယ်နောက်ဆက်ဒီမှာကတော့ lighting စနစ်ကိုမပြောရသေးဘူးဖြစ်တဲ့အတွက်ကြောင့်မလို့အလင်းပေးတဲ့နီးမပါသေးတော့ဒီ specular နဲ့တွဲပြီးတော့ပြောဖို့နည်းနည်းတော့ခက်ခဲပါသေးတယ်ပေါ့နော်နောက်ပိုင်း lighting စနစ်ကို lighting အကြောင်းတွေသင်ခန်းစာတွေကိုပြောပြီးသွားရင်တော့ဒီ specular နဲ့ဘယ်လိုတွဲသုံးရလဲဆိုတော့ပိုအဆင်ပြေပါလိမ့်မယ်အခုမြင်ရတာတော့ကျွန်တော်တို့ရဲ့ default lighting ပေါ့နော်ဘာ lighting မှမထိုးထားပေမဲ့သူရဲ့ပုံသေးအဖြစ်မြင်နေရတဲ့ lighting အခြေအနေမှာမြင်ရတဲ့ဒီ highlight တွေဖြစ်ပါတယ်အဲ့ဒါလေးမျိုးကပို့ပြီးတော့သူအယောင်တောက်ချင်တောက်လို့ရတယ်ပေါ့နော်သူတိတာထင်ရှားအောင်ဆိုတော့ဒီကကျွန်တော်တို့ interactive region render လေးနဲ့ကျွန်တော်ကြည့်မယ်ဆိုရင်ပေါ့နော်အဲ့မှာဆိုရင်ကျွန်တော် real time ကြည့်လို့ရမှာပေါ့ဒီမှာပြောင်းလိုက်တဲ့အနေထားအတိုင်းပေါ့နော်အမှသူ့ကို height ကိုကျွန်တော်ပြင်လိုက်မယ်ဆိုရင် highlight လေးကပို့ပြီးတော့တောက်လာတာကိုတွေ့ရလိမ့်မယ်နော်
ပို့ပြီးတော့တောက်ပြောင်လာတယ်အနေထားလေးဖြစ်သွားတယ် follow ဆိုတာတော့သူတစ်ခုနဲ့တစ်ခုခြားနာခြင်းပေါ့နော်ဒီအလင်းနေတဲ့ highlight area နဲ့ဒီဖြော့နေတဲ့အယောင်အလင်း area နဲ့ပေါ့အဲ့နှစ်ခုကြားတဲ့ကိုခြားနာမှုများခြင်းနဲ့ဆိုရင်ပို့ပြီးတင်ပေးလိုက်မယ်ဆိုရင်ခြားနာမှုကပို့ပြီးတော့တိတာထင်ရှားသွားစေတယ်ပေါ့နော်ဖြော့ပေးလိုက်မယ်ဆိုရင် highlight area လေးကပို့ပြီးတော့ကျင်သွားတာကိုတွေ့ရတယ်ပေါ့နော်specular channel ကိုကျွန်တော်တို့က adjust လုပ်လို့ရတယ်ပေါ့နော်ဒီလိုလောဆယ်ကျွန်တော်တို့ material editor ကိုစလေ့လာကြစားဆိုတော့ဒီ channel ရဲ့သဘောတရားလေးတွေကအခုလိုမျိုးလေးတွေရှိတယ်ပေါ့နော်အဲ့ဒါလေးတွေလောက်ဆိုရင်တော့လုံလောက်ပါတယ် okay အခုဆိုရင်တော့ material editor ရဲ့သဘောတရားပြီးရင်ကိုယ့်ရဲ့အယောင်လေးတွေ color လေးတွေကို model ပေါ်မှာ object တွေပေါ်မှာဘယ်လိုမျိုးထည့်သွင်းရမလဲเนาะဘယ်လိုမျိုးပေါ်အောင်လုပ်ရမလဲဆိုတာကိုတော့အကြမ်းအဖြစ်နားလည်လောက်ပြီးလို့ယူဆပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမေးမြန်းနေတာရှိလို့ပဲဖြစ်စေဒီ video လေးအောက်က comment မှာရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ video လေးတွေကိုနောက်ထပ်လာမယ့် video လေးတွေကိုထပ်မံပြီးတော့ကြည့်ရှုလေ့လာဖို့အတွက်ဆိုရင်တော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ် okay အဲ့တော့ဒီနေ့ video တော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်နေ့ video ကျရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်เนาะ